ကဲအားလုံးတော့ကျွန်တော်မိတ်ဆွေတွေမင်္ဂလာပေါင်းနဲ့ပြည့်စုံတော့နှစ်တစ်နှစ်ကိုဖြတ်သန်းနိုင်ပါစေလို့ကျွန်တော်ဥစွာပရမဆုတောင်းမြတ်တာပို့ပါရယ်ဗျာကျွန်တော်ကြော်စင်ဟင်းဖတ်ပါကဲဒီနှစ်ကတော့အတာစားတယ်ဆိုတဲ့အကြောင်းလေးကိုပြောပြပေးမှာဖြစ်ပါတယ်နှစ်တစ်နှစ်ကတကြံအတက်နေ့ကိုတတ်မှတ်ရမှာဖြစ်တယ်ဒီနှစ်တကြံအတက်နေ့ကလေးလပိုင်း16ရက်နေ့ဖြစ်တယ်အဲ့တော့လေးလပိုင်း16ရက်နေ့ကိုကြည်လိုက်တော့အဲ့ဒီနေ့ကစနေနေ့ဖြစ်နေတယ်အဲ့တော့စနေသားသမီးတွေအတာစားတယ်ဆိုပြီးတော့ရှေ့လူကြီးသူမတွေရဲ့အဆိုးစကားပေါ့နော်ရှိခဲ့ပါတယ်အဲ့တော့အတာစားတော့ဘာတွေဖြစ်မလဲစနေသားသမီးတွေကံညံ့တာပေါ့သူများတဲ့နှစ်ဆဆိုးပြီးတော့စိတ်ညစ်စရာတွေပူပင်တော့ကများစွာကြုံရတာအခက်အခဲပေါင်းများစွာနဲ့ရင်ဆိုင်ရတာမျိုးတွေဖြစ်တတ်တယ်အဲ့လိုမျိုးတွေမဖြစ်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်စနေသားသမီးတွေကဒီနှစ်လိုနှစ်မျိုးတည်းမှာတေဇာအယက်စနေသားသမီးတွေရဲ့တေဇာအယက်ကိုလှည့်ပြီးတော့ဘာတွေလုပ်ရမလဲဆိုလို့ရှိရင်ရွှေထမင်းလေးပွဲကိုမြတ်စွာဘုရားမှာအကတ်တူမယ်ကိုယ်တိုင်လဲရွှေထမင်းစားမယ်ရွှေကြည်ရတယ်ရွှေထမင်းရတယ်လိန်မော်သီးရတယ်စသည့်အားဖြင့်အဲ့လိုမျိုးဗုဒ္ဓဘူးနံတွေကိုလှူဒန်းမယ်ဟေ့ဆိုလို့ရှင်စနေသားသမီးတွေအတွက်ကိုကံကောင်းပါလိမ့်မယ်ဒါကဒီတစ်ပတ်မှာကြာရောက်တော့ဒီလမှာကြာရောက်တော့အဲ့တော့နှစ်တစ်နှစ်ကနောက်ပိတ်ဆုံးနေ့ပေါ့ဗျာအဲ့ဒီနေ့ကစနေနေ့ဖြစ်တယ်အဲ့စနေနေ့မှာမနေ့စောစောမှာအဲ့ဒီတိုင်းလေးလုတ်လိုက်ပါအဲ့ဒါဆိုလို့ရှင်မိတ်ဆွေတို့စနေသားသမီးတွေအိမ်တဲအိမ်မှာစနေသားသမီးတွေပါတယ်ဟစ်ဆိုလို့ရှင်တော့အဲ့ဒီအိမ်တွက်ကတကြံအိုးအတာအိုးနှလုံးထားပေးရမှာဖြစ်ပါတယ်အဲ့တော့အနာရောဂါနဲ့ပတ်သက်ပြီးသူပြောတဲ့ကိစ္စတွေမဖြစ်အောင်စိတ်ညစ်စရာပူပင်တော့ကတွေမကြုံအောင်တွေးခွဲခြင်းအဲ့တော့အဲ့လိုမျိုးအဆိုးတွေနဲ့မကြုံအောင်ပြုလုပ်ရမှာပဲဖြစ်ပါတယ်အဲ့တော့စနေသားသမီးတွေကိုအိမ်ကိုအိမ်မိသားစုမှာရှိနေတယ်ဆိုလို့ရှင်တော့အဲ့ဒီအတိုင်းလေးလုပ်ပေးဖို့လိုပါတယ်အဲ့တော့အဲ့ဒီစနေသားသမီးကခရီးတွေသွားနေတယ်ရဝင်းမြေကြားမှာရောက်နေတယ်အဲ့တော့တိုင်းတစ်ပါးမှာရှိနေတယ်ဆိုလို့ရှင်လဲအဲ့တော့အဲ့စနေနေ့9:45မှာကိုအတွက်ကံကောင်းဖို့အတွက်ကိုလိုရာဆူတောင်းလို့ရပါတယ်အဲ့တော့ပရိဝါယအာယုနဂရဘုံမိဂါပတိတေဇဆိုတော့6ခုမြောက်အယက်အချောက်ခုမြောက်အရက်ဆိုတော့စနေကြာသာပရိယာဟုတောက်ကြတနင်းငွေတနင်းလာတောင်းအရက်အရှိစူးစူးအရက်ကိုမျက်နှာမူပြီးတော့မိမိအလိုရှိရာဆူတောင်းမယ်ဒီချိန်ကနေစတင်ပြီးစနေသားသမီးကျွန်ုပ်ဘသူဒီချိန်ကနေစတင်ပြီးတော့ကံစတာညှန့်ခိုက်တွေအားလုံးပြေပြောက်ပါစေဂျူစည်းဂျူနေအညှန့်ခိုက်တွေလည်းအားလုံးပြေပြောက်ပါစေအဲ့လိုမျိုးကိုယ့်ရဲ့ဆန္ဒတွေကိုကိုယ်ကဆူတောင်းမယ်စုတောင်းပြီးတော့စောစောကဗုဒ္ဓဘူးနံတည်တည်တမျိုးမျိုးကိုမြတ်စွာဘုရားကိုလည်းလှူဒန်းမယ်အခြားဘာသာဝင်တွေကလည်းကိုယုံကြည်ကိုဝယ်ရာကိုကိုဘာကိုအစဉ်ပြေသလိုလှူဒန်းမယ်နောက်ပြီးတော့စားသုံးသင့်တာကတော့ဗုဒ္ဓဘူးနံအစားအစာအဲ့ဗုဒ္ဓဘူးနံအစားအစာကိုလှူမယ်ကိုယ်တိုင်လည်းစားမယ်ဆိုလို့ရှင်တော့စနေအတာစားခြင်းဆိုတော့အဆိုးအညံ့တွေကလည်းပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဆိုတဲ့အကြောင်းကိုကျွန်တော်လာရောက်ပြောပြရခြင်းဖြစ်ပါတယ်အဲ့တော့ဒီဘီရင်ပညာများစွာတဲကနည်းနည်းလေးလာပြီးတော့ပြောပြခြင်းဖြစ်ပါတယ်ကျွန်တော်လူတက်ကြီးလှုပ်ပြီးဆရာကြီးလှုပ်ပြီးတော့လာပြီးတော့ပြောပြခြင်းမဟုတ်ပါဘူးအဲ့တော့တချို့တွေကဆရာဒီနှစ်မှာဗာနေသားသမီးတွေအတာစားလဲဗာနေသားသမီးအတာစားလဲဆိုတာကိုလာမေးတဲ့အတွက်ကြောင့်မေးတဲ့လူတွေကအများကြီးပဲအဲ့တော့ကျွန်တော်အကုန်လုံးကိုတယောက်ချင်းစီဖြေမယ်ဟိဆိုလို့ရှင်တော့ဘလို့နည်းနဲ့မှကျွန်တော်အဆင်ပြေမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုမိတ်ဆွေတို့ကအများကြီးကျွန်တော်ကတယောက်တည်းဆိုတော့ဖြစ်နိုင်တဲ့ကိစ္စမျိုးမဟုတ်ပါဘူး။အဲ့ဒီလိုဟာမျိုးဖြစ်တဲ့ဆိုတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီဆရာကျော်စင်ဟိန်းဆိုတော့ပေရင်ပေကလေးကနေပြီးတော့လာပြီးတော့ပြောပြရခြင်းဖြစ်ပါတယ်။